Thank you.
ကျမတို့ဒုက္ခပေးပြီးွားရင်အိမ်ကနေပြီးတော့သူတို့တွေပြောင်းပြီးတော့အကုန်လုံးတယုံမှန်နေကိုအဖေအမေရဲ့ရုပ်တွေခွာချပြီးတော့သူတို့တနေရာမှာသွားနေလိမ့်မယ်ဒူးစီရိုက်ခိုင်းနေဆိုတာကျိန်းသေးတယ်မိသားစုဆိုတဲ့ဟာကိုသူတို့ကမိသားစုလို့မသတ်မှတ်ဘူးအဲ့လိုမျိုးပေါ့နော်သူတို့ရဲ့မိသားစုဝင်မဟုတ်တော့သူတို့စားဖို့အတွက်ပဲသူတို့ရှိတယ်ကျမတို့အတွက်မရှိဘူး။ဘာနဲ့ကကြိုမပြောတဲ့အတွက်ငါကြိုမချက်ထားဘူး။အဲ့ကြောင့်မလို့ငါနေ့ကိုမပေးနိုင်ဘူး။မယူရလို့ကျမစိတ်မဆိုးဘူး။မပြောဘူး။ဒါပေမဲ့တည်ကျင်လို့ပေါ့နော်။ပထမတည်ကျင်လို့အမှန်တကယ်ကိုယ့်အောက်ကိုရှိရဟာကိုယူပြီးတော့ချက်စားမလို့။ဒါပေမဲ့တည်ကျင်လို့တခါတည်းဟိုဥစားဒီဝတ်သားနာတုံးနေလို့ဥစားလို့ကြက်ဘဲဥနာတုံးယူသွားရလို့ပြောတာတန်းပြီးတော့ဖုံးဆက်တယ်အကိုကနေပြီးတော့ဝတ်သားတွေကြောဘဲဥတွေယူသွားပြီးတဲ့ချက်ထားတဲ့ဟာတဲ့အာနဲ့တန်းဆင်းလာအမေကအမေလောက်တဲ့လူရဲ့အမေနေရာမှာနေနေတဲ့လူပေါ့နော်တန်းဆင်းလာတန်းဆင်းလာပြီးတော့နေရတဲ့ဘာဖြစ်လို့တဲ့ဒီလိုမျိုးပေါ့နော်ဟိုဥစားပေါ့မပြောထားရလဲကြိုပြောထားရင်တဲ့ငါချက်ထားမှာပေါ့တဲ့ကြိုမကြောထားအောင်မချက်ထားအောင်ငါတို့အတွက်ပဲပါတယ်တဲ့နင်းနင်းလို့အတွက်မပါဘူးတဲ့မယူရဘူးတဲ့ရပါတယ်လို့မယူဘူးလို့အဲ့ဒါနဲ့ပြောပြီးတော့ဒီတိုင်းပဲထားခဲ့လိုက်တယ်ပြန်ထားပေးခဲ့လိုက်တယ်ပြီးတော့ဟိုစားကိုယ့်အောက်ကိုအဲဘဲဥအစိမ်းလေးလေးလုံးယူလာတယ်ဘဲဥအစိမ်းလေးလုံးကြော်စားမယ်ပေါ့အဲ့လိုသဘောမျိုးပေါ့နော်အဓိကတော့စမ်းတက်လိုက်တာပေါ့နော်ဘယ်လိုစကားပြောမလဲဆိုတဲ့ဟာကိုစမ်းတက်လိုက်တာလူတယောက်ကမိဘဆိုရင်မိဘနဲ့သားသမီးဆိုရင်သားသမီးကိုမိဘဘယ်လိုချစ်လဲဆိုတာကိုအဲ့ဒါတန်းပေါ်တာပေါ့နော်မိဘအရင်ဆိုရင်တော့တန်းပေါ်တယ်မရှိဘူးလို့ငါတို့အတွက်ပဲချက်ထားတယ်လို့မိဘအရင်ကဘယ်တော့မှမပြောဘူးပြပစားချင်တယ်စားလိုက်ညနေကျရင်မရှိလို့ရှိရင်ငါတို့ကိုယ့်ကိုဝယ်စားရလို့ဘာလို့လုပ်မလဲမိသားစုဆိုရဲစိတ်ဓာတ်ပေါ့နော်ဒါကတော့မိသားစုစိတ်ဓာတ်ပေါ့အဓိကဒါပြောချင်တာပါဧပြီတရက်နေ့ပါဘာဖြစ်လို့ဒီနေ့သူတို့ဆီကနေပြီးတော့ဘဲဥလေးလုံးသွားယူရလဲဆိုတော့ဘန်ကဒီနေ့ပိတ်တယ်ဘန်ကပိတ်တော့ကျမကမသိလိုက်ဘူးပတ်စံမထုတ်ထားဘူးပတ်စံမထုတ်ထားတော့ကျမကဘန်မှာတရက်တရက်9000ပဲထုတ်မယ်ဆိုပြီးတော့ကျမဟိုဥစားလုပ်ထားလို့ဘတ်ဂျက်ကတ်ထပ်ထားလို့အဲအားကြောင့်မလို့ဘန်ပိတ်ရဲဆိုတော့ပတ်စံမရှိဘူးပတ်စံမရှိတော့အဲအားနဲ့ဟိုဥစားပထမဆင်းသွားတော့အော်သူတို့ရှိတဲ့အစိမ်းပဲယူပြီးကိုယ့်ကိုချက်မယ်ပေါ့အဲ့လိုမျိုးတတ်မှတ်ထားတာဒါပေမဲ့အာဆန်တချင်တော့မိဘအရင်ဆိုရင်ဘယ်လိုစကားပြောမလဲမိဘမရင်တာဘယ်လိုစကားပြောမလဲဆိုတာသိကျင်လို့အာဆန်တတာတန်းပြောတာပဲငါတို့စားဖို့အတွက်ငါတို့ကအတိုင်းအတာနဲ့ချက်ထားတာငါတို့စားဖို့အတွက်ပဲနင်းတို့မပါတဲ့အတွက်နင်ယူခွင့်ကိုမရှိတာအဲ့လိုပြောတယ်ကဲတိုင်းပေးကျမကတော့ဘာမှမဖြစ်သွားဘူးဘာဖြစ်လို့လဲဆိုတော့ကျမတိပီတာအဖေရဘာဖြေရမလဲဆိုတော့တိပီတာပြရမယ်မယူအောင်ပြရမယ်တိုက်ခဏလေးပေးပါအဓိကအာတိပီတာဒီလိုအဖေပဲလာမယ်ဆိုတာတိပီတာဒါပေမဲ့အရင်တော့ကနဲ့မိဘရင်နဲ့မတူဘူးပေါ့နော်မိဘအရင်ဆိုရင်တော့အော်မရှိလဲနင်းလို့အတွက်မချက်ထားလဲစားလိုက်ငါလို့ဟိုညနေကျတမျိုးတစ်ပုံစီစဉ်လို့ရတယ်မိဘအရင်ဆိုအခုကမဟုတ်ဘူးအဲ့လိုဖြစ်နေရလဲကဲဒါလေးကိုပြပါမယ်တရက်နေပါဧပြီတရက်တန်းနိုင်26တန်းနိုင်26တန်းနိုင်62ဟုတ်ဘယ်ကြည့်နေအဓိကအဲ့တည်ကျင်လို့အဲ့တည်ကျင်လို့လှုပ်လိုက်တာလူတယောက်ကဘလို့စမ်းတက်လေမိဘအရင်စိတ်တတ်နေမိဘအရင်စိတ်တတ်မဟုတ်တဲ့လူကြတော့တန်းပြီးတော့ချက်ချင်းရကွာလာတော့ဘာမှကြည့်ဖန်ဆောင်လို့လည်းမရဘူးအဲ့ဒီကိစ္စဟာကြည့်လေကိုကလည်းသူတို့ကိုရံဖြစ်အောင်ဆိုပြီးတော့လည်းကိုကလုပ်တာမဟုတ်ဘူး